ယနေ့မနေ့ကျွန်တော်တို့အတူတကွာဖျားရှင်ကိုဟုတ်ပြုကိုယ်ဝေဖို့ရန်အတွက်ဖျားရှင်နေ့တစ်တည့်ကိုကျွန်တော်တို့ပေးတဲ့အတွက်ကြောင့်ရှေးစွာဖျားရှင်ဂုံကျေးဇူးတော်ကိုရတဲ့ချမွန်ပါတယ်ယနေ့မနေ့နန္နယဝေရဲ့ခေါင်းစဉ်ကတော့တည်မြဲသောပြောင်းလဲမှုဒါမှမဟုတ်လဲခိုင်မြဲသောပြောင်းလဲမှုဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်ကျွန်တော်ရဲ့ပြောင်းလဲခြင်းကတကယ်ယတိပြခိုင်မာဖို့အတွက်တောင်းဆိုထားတဲ့နန္နယကိုဖြစ်တယ်ဂျန်ဂျက်ကတော့အဖက်ဩရစာအခန်းကြီး၄အငယ်၂၂မှာတွေ့နိုင်တယ်လှည့်ဖြားတတ်သောလောဘစိတ်တို့ဖြင့်ပုတ်ပြတ်သောလူဟောင်းကိုချွတ်ပယ်၍စိတ်နှလုံးသဘောသစ်ကိုယပြီးလျင်မှန်သောဖြောင့်မတ်ခြင်းတန့်ရှင်ခြင်းပါရမီအဖျင်ဖျားသခင်နှင့်အတူအမျှဖန်ဆင်းသောလူသစ်ကိုယူတင်ဝတ်ဆောင်မည်အကြောင်းကျမ်းချက်လေးကကျွန်တော်တို့ကိုဘယ်လိုမျိုးခွန်အားပေးရလဲဆိုတော့ကျွန်တော်ရဲ့ဘောအတ္တမှာလှည့်ဖြားတတ်တဲ့လောဘစိတ်တွေပုတ်ပြတ်တတ်တဲ့မကောင်းတဲ့ကျွန်တော်အရင်ကအကျင့်တွေဒီအရာကိုကျွန်တော်ချွတ်ပယ်ဖို့အတွက်ပြောင်းလဲဖို့အတွက်ဖြစ်တယ်။စိတ်တဘောအစ်စ်ကိုကျွန်တော်ရယူမယ်။ကျွန်တော်အတ္တကိုတန့်ရှင်းစေမယ်။ဒါအပြင်ဖျားရှင်ကျွန်တော်ကိုဖန်ဆင်းပြုပြင်ပေးတဲ့လူသစ်အဖြစ်ကျွန်တော်နေထိုင်ဖို့အတွက်ဖြစ်ပါတယ်။ဒါအင်မတန်မှကောင်းတဲ့ဥတီချက်ဖြစ်ပါတယ်။လူတိုင်းလူတိုင်းမှာနော်အကျင့်ဆိုးတွေရှိတတ်ကြပါတယ်။နော်အကျင့်ဆိုးတွေရှိတတ်ကြတယ်။အဲ့ဒီအကျင့်တွေကသူတစ်ပါးအတွက်အနှောက်အယှက်တွေဖြစ်တတ်တယ်။နော်ဥပမာဆိုလို့ရှိရင်ကျွန်တော် PK ဝါတာတွေအစာစားပြီးတော့ကျွန်တော်လက်မဆေးတာတွေပလုတ်ပလောင်းနဲ့ကျွန်တော်စကားပြောတာတွေစသဖြင့်ပေါ့နော်။အဲကျွန်တော်ရဲ့အပြုအမူကကျွန်တော်ရဲ့မကောင်းတဲ့အကျင့်လေးကနော်ရင်ကျင်းမှုနဲ့မကန့်ညီတဲ့အရာလေးတွေကတပားသူများအတွက်အနှောက်အယှက်ဖြစ်တတ်တယ်ဆိုတော့ကျွန်တော်သိဖို့လိုအပ်တယ်။ဒါရက်မကသေးဘူးဒါရက်များတဲ့မကောင်းတဲ့အကျင့်စုလည်းရှိတတ်ပါတယ်။အာနောက်တနည်းအားဖြင့်ပြောရမဆိုလို့ရှိရင်မူရစေဝါသုံးဆွဲတာတွေလိန်လေတတ်တာတွေအတင်းပြောတတ်တာတွေစသဖြင့်ပေါ့နော်ပြောတော့အများကြီးပါပြောလို့မကုန်ဘူး။ဒီအရာတွေကမကောင်းတဲ့အရာဖြစ်တယ်မကောင်းတဲ့အကျင့်ဖြစ်တယ်။နော်ဒါပေမဲ့ဆလကြခိုင်းတစ်အငယ်တစ်တမှာကျွန်တော်တို့ကိုဘယ်လိုမျိုးတမချန်ကဖွင့်ဆိုပြထားလဲဆိုတော့မတရားသောသူတွေတိုက်တွန်းခြင်းသို့မလိုက်လို့ဖော်ပြထားတယ်။အတိပ္ပယမတရားမှုမကောင်းမှုနော်အဲ့ဒီအရာအနောက်ကိုကျွန်တော်မလိုက်ဖို့အတွက်အသွင်သင်ထားတယ်နော်အဲ့လိုမျိုးကျွန်တော်လှုပ်ဆောင်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဘဝအသက်တာသည်အပြစ်သားလို့တလိုမျိုးမဟုတ်တော့ဘူးအပြစ်သားခံယူတယ်လို့မျိုးမဟုတ်တော့ဘူးတကယ်ကောင်းတဲ့လူတယောက်ကဲ့သို့ကျွန်တော်တို့ပြောင်းလဲသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့မကောင်းတဲ့အကျင့်အယူအဆအပြုမှုကိုကျွန်တော်ချွတ်ပယ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့အသက်တာကဖျားရှင်အလိုရှိတဲ့အသက်တာမျိုးနဲ့ဖျားရှင်ရဲ့ဘုန်းတော်ကိုထင်ရှားစေတဲ့နေထိုင်မှုနဲ့ကောင်းမွန်စွာနေထိုင်မှုတို့အရေးကြီးပါတယ်မကောင်းတဲ့အကျင့်ကိုကျွန်တော်ပယ်ဖြတ်နိုင်ဖို့တရှိသူပြောရခက်ခဲပါတယ်ဘလို့ဖြတ်မှလဲဒါအကျင့်ဖြစ်နေပြီအဲ့လိုကျွန်တော်ပြောတတ်ကြတယ်နော်ဖြတ်ချင်တယ်ဒါပေမဲ့ပြန်လုံးမိပါတယ်အဲ့လိုပြောတတ်သူများအဖို့နဲ့ဘလို့ခွန်အားပေးချင်လဲဆိုတော့ကျွန်တော်ရဲ့မကောင်းတဲ့အကျင့်စရဲ့အပြုမှုအသက်တာကိုပြုပြင်ပြောင်းလဲနိုင်ဖို့ရန်အတွက်သန့်ရှင်းသောဝိညာဉ်တော်ရဲ့တကူရယူဖို့အတွက်ခံယူဖို့အတွက်လိုအပ်ပါတယ်ဖိလိပ္ပိခိုင်း၄အငယ်73ထဲမှာကျွန်တော်တို့ကိုဘယ်လိုမျိုးဂရိတော်ဘုရားရှင်ကပေးထားလဲဆိုတော့ငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတို့ကိုငါတတ်ဆွမ်းနိုင်၏။ဘာပဲလုပ်လို့ငါတို့ကိုခွန်အားပေးနိုင်တဲ့ခရစ်တော်အားဖြင့်ကျွန်တော်ကိုပြောင်းလဲပေးနိုင်တဲ့ခရစ်တော်အားဖြင့်အရာခတ်သိမ်းကိုကျွန်တော်ပြုလုပ်နိုင်ပါတယ်။လူတွေတော်တော်များများကကျွန်တော်ရဲ့မကောင်းတဲ့အချင်းစရာကိုစွန့်ချင်ကြပါတယ်။မကောင်းမှလည်းသိကြပါတယ်အဲ့လိုခက်ခဲတဲ့ခါမှာဝိညာဉ်တော်ဖျားကိုတောင်းခံပါခရစ်တော်ဖျားကိုအားကိုးပါဒါဆိုလို့ရှိရင်ကျွန်တော်ရဲ့အသက်တာမှာဒီမကောင်းတဲ့အကျင့်စရိုက်ကိုဖျောက်ပစ်နိုင်မှာဖြစ်ပါတယ်သို့တော်လည်းအဓိကတောင်းဆိုပြီးတော့ကျွန်တော်ရဲ့လိုအပ်ချက်ကဘာလဲဆိုတော့ကျွန်တော်ရဲ့စိတ်ဆန္ဒကိုကျွန်တော်အနံ့ထားဖို့အတွက်နဲ့ကျွန်တော်ရဲ့အနံ့ခြင်းကိုတည်မြဲခိုင်မြဲဖို့အတွက်လိုအပ်ပါတယ်ဒါကြောင့်မှန်ကန်တဲ့အသက်တာအားဖြင့်အကျင့်စုတို့ကိုကျွန်တော်အောင်မြင်နိုင်ဖို့တော့ကသခင်ခရစ်တော်လိုအပ်ပါတယ်။
သခင်ခရစ်တော်ရရှိမှသာလျင်သခင်ခရစ်တော်ကိုရရှိမှသာလျင်ခံမြဲတဲ့ပြောင်းလဲမှုကိုကျွန်တော်တို့တည်ဆောက်နိုင်မှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဘဝအတ္တရဲ့မကောင်းတဲ့အရာမှန်သမျှကိုအောင်မြင်နိုင်ဖို့အတွက်ဆွံ့လွတ်နိုင်ဖို့အတွက်ပယ်ချွတ်နိုင်ဖို့အတွက်ဘုရားသခင်ထံမှာအနမဘုရားသခင်အားကိုးပါဝိညာဉ်တော်တောင်းခံပါ။ဒါဆိုလို့ရှိရင်ကျွန်တော်ရဲ့အတ္တအားလုံးဆိုလို့ရှိရင်မကောင်းတဲ့အချင်းဆက်ကိုကျော်လွှားနိုင်ပြီးတော့ဘုရားရှင်ရဲ့ဘုန်းတော်ထင်ရှားတဲ့မြင့်မြတ်တဲ့အတ္တတော်ကိုကျွန်တော်တို့ပိုင်ဆိုင်ရရှိမှာဖြစ်ပါတယ်။ကျွန်တော်အားလုံးယုံကြည်စွာဥညွတ်ပြီးတော့ဆုတောင်းကြပါစို့။အထက်ကောင်းပေါ်နဲ့ရှိတော်မူသောကျွန်တော်တို့အဖယင်းနေမနဲ့နနဲ့ရဝတ်အတွက်ကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ရဲ့ဘဝအတ္တရဲ့မကောင်းတဲ့အကျင့်ဆိုးအကျင့်ဒလိများအပြစ်တရားပဲကိုယိုင်တဲ့မကောင်းတဲ့ကျွန်တော်တို့ရဲ့အတွေးခေါ်အကြံစီအပြုမှုများအားလုံးကိုကျော်လွှားအောင်မြင်နိုင်တဲ့ခွန်အားကိုကိုယ်ရှင်ပေးတော်မူပါ။ဝိညာဉ်တော်သည်ကျွန်တော်တို့ကိုမာဇာလျက်ကိုယ်တော်ရဲ့ဆွမ်းဆောင်နိုင်တဲ့ခွန်အားအပြင်ကျွန်တော်ဘဝအတ္တကိုအောင်မြင်စေတော်မူပါဒီမကောင်းသောအရာများကိုကျွန်တော်ပယ်ချွတ်သောအခါမှာမကောင်းသောအရာများကိုကျွန်တော်ဖယ်ရှားသောအခါမှာဖျားရှင်အားဖြင့်တည်နိုင်သောအခွင့်နဲ့ပြောင်းလဲနိုင်သောအခွင့်ကိုရှင်ပေးတော်မူပါကျွန်တော်ရဲ့ဆုံးဖြတ်ချက်ကိုလည်းခိုင်မာစေဖို့ရန်အတွက်ကိုရှင်အသီးသီးတို့ပေါ်မှာကောင်းကြီးပေးပါမိအကြောင်းအလွန်မြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါယေရှုရှင်ပါအာမင်